အခုဆက်လက်ပြီးသတင်းဆောင်မတွေကိုရှင်းစားကြရအောင်ပါရှင်။နယူးယောက်မြို့ကုလသမဂ္ဂဌာနချုပ်မှာစက်တင်ဘာလ27ရက်နေ့ကစတင်ခဲ့တဲ့60လေးကြိမ်မြောက်ကုလသမဂ္ဂထွေထွေညီလာခံဖွဲ့ပွဲနေ့မှာအမေရိကန်ပြည်သူ့သမ္မတဘရက်အိုဘားမားအပါအဝင်ကမ္ဘာနိုင်ငံအသီးသီးကခေါင်းဆောင်တွေမေကွန်ပြောကြားခဲ့ကြပါတယ်။ကမ္ဘာတစ်လွှာကပြဿနာတွေကိုအမေရိကန်ပြည်သူ့တစ်ခုတည်းကဖြေရှင်းပေးဖို့မျှော
ဘာသာရေးသတင်းလွှာကိုဦးတောင်းလွင်ထွန်းကဆက်ပြီးတော့တင်ပြပြီးတော့မယ်ခင်ဗျာအထွေထွေညီလာခံအဖွဲ့အမိန်ကောင်းမှာကျယ်ပြန့်တဲ့နိုင်ငံတကာဆက်ဆံရေးအကြောင်းအရာတွေအပြင်အမေရိကန်ပြည်ထောင်စုနိုင်ငံသားကြီးမူဝါဒမျှော်မှန်းချက်တွေကိုသမ္မတဥပမာကပြောကြားသွားပါတယ်လက်ရှိကမ္ဘာကြီးမှာရင်ဆိုင်နေရတဲ့ပြဿနာတွေကိုအမေရိကန်တနိုင်ငံတွေကဒဏ်ခံဖြေရှင်းပေးလို့ရနိုင်မှာမဟုတ်တဲ့အတ
ကိုအမေရိကန်ကပဲဖြည့်ရှင်းပေးပါလိမ့်မယ်လို့စောင့်ကြည့်နေလို့မရနိုင်တော့ပါဘူးအခုချိန်ဟာကမ္ဘာကြီးရဲ့ပြဿနာကိုအားလုံးကတာဝန်ကိုယ်စီယူပြီးတော့တကမ္ဘာလုံးတိုင်းတာနဲ့ရင်ဆိုင်ဖြည့်ရှင်းကြရမယ့်အချိန်ဖြစ်နေပါပြီ2017အကုန်မှာအီရတ်နိုင်ငံကအမေရိကန်တပ်ဖွဲ့တွေအားလုံးကိုအပြီးတိုင်ရုပ်သိမ်းမယ်အာဖဂန်နစ္စတန်နဲ့ပါကစ္စတန်မှာအကြမ်းဖက်မှုနှိမ်နှင်းရေးကိစ္စတွေကိုဆက်ပြီးထောက်ပံ့သွားမယ်။အရှေ့အလယ်ပိုင်းဒေသငြိမ်းချမ်းရေးအတွက်ဆက်လက်ဆောင်ရွက်သွားမယ်ဖြစ်ကြောင်းကမ္ဘာကြီးမှာနျူကလ িয়ার ဘုံးလက်နက်ကင်းစင်ရေးလုပ်ငန်းကိုပါဆောင်ရွက်သွားမှာဖြစ်တယ်လို့လည်းသမ္မတအိုဘားမားကဆိုပါတယ်။သမ္မတအိုဘားမားမိန့်ခွန်းအပြီးကုလသမဂ္ဂညီလာခံဆင်မြင့်ပေါ်ကိုတက်ရောက်လာသူကတော့လေပြားကောင်းဆောင်မိုမာဂဒါဖီပါ။သူဟာနှစ်ပေါင်း40အတွင်းပထမဆုံးအကြိမ်အဖြစ်အထွေထွေညီလာခံကိုတက်ရောက်လာတာဖြစ်ပြီးတနအီခွဲကြာမိန့်ခွန်းရှိကြီးကိုပြောကြားသွားခဲ့ပါတယ်။ကျဲပြန့်တဲ့အကြောင်းချင်းရာတွေကိုသူ့မိန်ကုန်းထဲမှာထည့်သွင်းပြောကြားခဲ့ပေမဲ့တချို့အပိုင်းတွေမှာအဆက်အဆက်တော့တိတ်မရှိခဲ့ပါဘူးကုလသမဂ္ဂဟာညီမျှမှုမရှိတဲ့အဖွဲ့အစည်းကြီးတစ်ခုဖြစ်ကြောင်းစင်မြင့်ပေါ်မှာကုလသမဂ္ဂဗရင်ဂျင်စာရန်ကိုကင်ဆောင်ဝေယံပြီးသူကအပြစ်တင်ခဲ့ပါတယ်လုံခြုံရေးကောင်စီမှာအမြင့်တဲ့အဖွဲ့ဝင်အဖြစ်အာဖရိကနိုင်ငံတစ်ခုကိုထည့်သွင်းပေးရမယ်လို့သူကတောင်းဆိုပြီးတာလီဘန်အဖွဲ့ဟာအကြမ်းဖက်အဖွဲ့မဟုတ်ဘူးဆိုပြီးတော့လည်းကာကွယ်သွားခဲ့ပါတယ်ရုရှားသမ္မတဒီမီထရီမက်ဒီဒက်ဖ်ကတော့အမေရိကန်သမ္မတဟောင်းဂျော့ဂျ်ဒဘလူးဘုရှ်လက်ထက်ကပြုလုပ်ခဲ့တဲ့အရှိဥရောပဒုံမြန်ကာကွယ်ရေးတတိုင်းအစည်းအဝေးကိုဖျက်သိမ်းခဲ့တဲ့သမ္မတအိုဘားမားကိုချီးကျူးကြိုဆိုလိုက်ပါတယ်။တရုတ်သမ္မတဟူဂျင်တောင်ကတော့ကမ္ဘာကြီးဟာငွေကြေးပြဿနာဒဏ်ကိုခံရရစေဖြစ်ပြီးစီးပွားရေးပြန်လည်နှလန်ထူလာဖို့မရည်ရသေးဘူးလို့သတိပေးပြောကြားသွားခဲ့ပါတယ်။မကြသေးခင်ကပဲအာဖဂန်နစ္စတန်မှာတပ်ဖွဲ့ဝင်တွေအကြဆုံးများခဲ့တဲ့ဗြိတိန်နိုင်ငံကဝန်ကြီးချုပ်ဂေါ်ဒန်ဘရောင်းကတော့အာဖဂန်နစ္စတန်နိုင်ငံမှာတပ်ဖွဲ့တွေကိုဆက်ပြီးထားမယ်လို့ဆိုပါတယ်။But none of us can be safe if we walk away from that country. Afghanistan မှာအခြေအနေတွေအေးချမ်းရင်ကမ္ဘာကြီးလည်းတည်ငြိမ်လုံခြုံလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ဒီနိုင်ငံထဲမှာဆောင်ရွက်ဆရာရှိတဲ့ကိစ္စတွေကိုပြပြအောင်မလုပ်ဘဲရှောင်လွှဲနေကြမယ်ဆိုရင်ကျွန်တော်တို့ဘယ်နိုင်ငံမှာမှလုံခြုံမှုရနိုင်မှာမဟုတ်ပါဘူး။နေတို့အဖွဲ့ချုပ်နဲ့ဂျပန်၊ဩစတြေးလျအစရှိတဲ့မိတ်ဖက်နိုင်ငံတွေအားလုံးကကျွန်တော်တို့ရဲ့ဒီမဟာဗျူဟာကိုအကောင့်ထဲဖော်ဖို့နီလန်းတစ်တွေကိုဝေါ်တူညီမှုရယူပြီး Afghanistan နိုင်ငံမှာအာဖဂန်နိုင်ငံသားစစ်တပ်ရဲတပ်ဖွဲ့ဝင်တွေကိုယ်တိုင်ကသာကိုယ်ပိုင်လုံခြုံရေးအတွက်ပို့ပြီးတာဝန်ယူနိုင်တဲ့အထိဆောင်ရွက်ပေးကြရပါလိမ့်မယ်။အီရန်နိုင်ငံသမ္မတမမ်မွတ်အာမက်ဒနီဂျက်မင်ကွန်းရှေကြီးပြောကြားခဲ့တဲ့အခါမှာတော့ညီလာခံခမ်းမထဲမှာနားဆင်မဲ့သူတိတ်မရှိခဲ့ပါဘူး။အရင်ရှင်ဝါဒ၊ဇီယွန်ဝါဒ၊လီဘရယ်ဝါဒတွေကြောင့်ကမ္ဘာကြီးမှာအတိတ်ဒုက္ခရောက်နေရပုံတွေအကြောင်းကိုသူကဘာသာရေး၊လူသားဝါဒစတာတွေနဲ့နှိုင်းယှဉ်ထောက်ပြသွားပေမဲ့သူနိုင်ငံတွေကအငင်းပွားပွဲနျူကလ িয়ার အစီအစဉ်တွေအကြောင်းကိုတော့တလုံးတစ်ပါးသားမှပြောကြားသွားခြင်းမရှိပါဘူးညာမြန်မာစစ်ဆိုရရဲ့လူခွင့်ရင်ချိုးဖောက်မှုတွေနဲ့ဒီမိုကရေစီပေါ်ဆောင်မှုတွေပြက်ကွက်ခဲ့လို့ American ပြည်အောင်စုကမြန်မာစစ်ဆိုရကိုပိတ်ဆို့အရေးယူမှုတွေလုပ်လာခဲ့ပြီးစစ်ဆိုရခေါင်းဆောင်တွေနဲ့လည်းအဆက်ဆံမလုပ်ဖဲနေခဲ့တာအခုတော့မူဝါဒတစ်စိတ်တစ်ပိုင်းကိုပြောင်းလဲလိုက်ပါပြီစီးပွားရေးပိတ်ဆို့အရေးယူမှုတွေကိုဖိအားပေးတဲ့အနေနဲ့ဆက်ပြီးထားရှိအောင်မှာဖြစ်ပေမဲ့မြန်မာစစ်ဆိုရခေါင်းဆောင်တွေနဲ့တော့တိုက်ရိုက်ဆက်ဆံမှုတွေကိုလှုံ့ဆော်သွားမယ်လို့ American နိုင်ငံသားရေးဝန်ကြီး Hillary Clinton ကပြောပါတယ်ဒီလိုပြောင်းလဲမှုတွေကြောင့် American မြန်မာဆက်ဆံရေးပုံစံအစ်စ်ကနေဘာတွေများထူးခြားလာနိုင်တယ်လဲဆိုတာကိုကိုကျော်အောင်လင်းကစစ်ပြီးတင်ပြပေးပါလိမ့်မယ်ရှင်။မြန်မာပြည်နဲ့ပတ်သက်တဲ့အမေရိကန်နိုင်ငံရဲ့မူဝါဒတွေကိုပြန်ပြီးတော့သုံးသပ်နေတယ်ဆိုတဲ့သတင်းတွေကသမ္မတအိုဘားမားတက်လာပြီးနောက်ပိုင်းမကြာခင်မှာပဲထွက်လာခဲ့တာပါ။အမေရိကန်နိုင်ငံသားဂျွန်ယထောဒေါန်ဆန်းစုကြည်ရဲ့အိမ်ထဲကိုဝင်ရောက်ခဲ့တဲ့အမှုဖြစ်ပွားပြီးတဲ့နောက်ပိုင်းမြန်မာစစ်ဆေးကဒေါန်ဆန်းစုကြည်ကိုနေအိမ်ကျေချုပ်နောက်ထပ်တစ်နှစ်ခွဲချမှတ်ခဲ့ပြီးတဲ့နောက်ပိုင်းမှာတော့သမ္မတအိုဘားမားဆိုရကမြန်မာပြည်ကိုတတ်မှတ်ထားတဲ့အမေရိကန်ရဲ့ပိတ်ဆို့အရေးယူမှုတွေကိုဘာမှအပြောင်းလဲမလုပ်ဘဲနောက်ထပ်တက်တန်းထပ်ပြီးတော့တိုးတယ်လို့ကြေညာခဲ့ပါတယ်။ဂျွန်ယတော်မှုဖြစ်ပွားနေတဲ့အချိန်မှာပဲအမေရိကန်ထက်လွတ်တော်မှဂျင်ဝက်ဖာမြန
မြန်မာပြည်ကိုတွားရောက်ခဲ့ပြီးတော့ဗိုလ်ချုပ်မှုကြီးတန်းရွှေပါဝင်စစ်ဆိုးရထိပ်ပိုင်းခေါင်းဆောင်အနေနဲ့တွေ့ဆုံခဲ့ပါတယ်သူခီးစဉ်နောက်ပိုင်းမြန်မာစစ်ဆိုးရကိုတီးကြားပစ်ပယ်ထားမယ်ဆိုရင်တရုတ်ရဲ့ဩဇာလွှမ်းမိုးမှုတွေမြန်မာပြည်ပေါ်မှာပို့ပြီးတော့များလာမယ်တရုတ်ဘက်ကပဲအမျက်ပိုထွက်လိမ့်မယ်အဲဒါကြောင့်အမေရိကန်ဆိုးရအနေနဲ့မြန်မာပြည်ပေါ်မှာထားတဲ့စီ
ီဟီလာရီကလင်တန်ကထုတ်ပြောလိုက်ပါပြီ We believe that sanctions remain important as part of our policy but by themselves ပိဆိုရေးယူမှုကအရေးကြီးတဲ့အစိပ်ပိုင်းတစ်ခုအနေနဲ့တော့ဆက်ပြီးရှိနေအောင်မှာပါဒါပေမဲ့ဒီလိုလောက်တာတစ်ခုတည်းနဲ့တော့မြန်မာပြည်သူတွေမျှော်လင့်နေတဲ့အကျိုးရလဒ်ကထွက်လာမှာမဟုတ်ပါဘူးစစ်ဆက်ဆွေးနွေးတာကိုပဲလုပ်ပြီးတော့ရေးယူပိတ်ဆို့တာကိုမလုပ်ဖဲနေရင်မှားတယ်လို့ကျမတို့ကမြင်ပါတယ်။အဲဒါကြောင့်ဒီနီးလနှစ်ခုစလုံးကိုတပြိုင်တည်းထဲသုံးပြီးတော့ကျမတို့ရဲ့ရည်ရွယ်ချက်ကိုရအောင်လှုပ်ဆောင်သွားမှာပါ။မြန်မာအာဏာပိုင်တွေနဲ့တိုက်ရိုက်ဆက်ဆံမယ်စစ်ဆက်ညှိနှိုင်းမှုတွေလှုပ်ဆောင်ရင်းနဲ့ဒီမိုကရေစီအပြောင်းလဲတွေဖြစ်လာအောင်ကူညီသွားဖို့ရှိပါတယ်။အခုလိုအမေရိကန်ရဲ့မူဝါဒအပြောင်းလဲမှာပထမဦးဆုံးမြင်တွေ့ရတဲ့ဖြစ်ရပ်တစ်ခုကတော့မြန်မာနိုင်ငံသား၏ဝန်ကြီးဦးညံဝင်းကိုစက်တင်ဘာလ18ရက်နေ့ကမြို့တော်ဝါရှင်တန် DC ကိုအလဲပတ်တရက်လာခွင့်ပြုခဲ့တာပါပဲ။ဦးညံဝင်းရဲ့ဝါရှင်တန်ခီးစဉ်မှာမြန်မာပြည်ကိုအလဲလာခဲ့တဲ့အထက်လွှတ်တော်မှဂျင်ဘွတ်နဲ့လည်းသူတို့တွေ့ဆုံခဲ့ကြပါတယ်။ဒီဖြစ်ရပ်နဲ့ပတ်သက်လို့ခက်မြန်မြန်လေးကြိုဆိုခဲ့တာကတော့စင်ကာပူနိုင်ငံသားရဲ့ဝန်ကြီးဂျော့ချိုပါ။ The decision to engage Myanmar while keeping sanctions မြန်မာနိုင်ငံသားရဲ့ဝန်ကြီးဝါရှင်တန်ကိုအလဲတော်ခွင့်ရတာဟာအချက်ပြလိုက်တာပါပဲ။ဒီလိုပဲဝန်ကြီးချုပ်သိန်းစင်ကုလသမဂ္ဂအထွေထွေညီလာခံကိုတက်လိမ့်မယ်ဆိုတာကလည်းသူတို့ကလေးစားသမှုရှိတယ်ဆိုတဲ့သဘောအချက်ပြချက်တစ်ခုပါပဲဒီအခြေအနေကိုအမေရိကန်ဘက်ကရောကုလသမဂ္ဂဘက်ကပါကြိုဆိုသင့်ပါတယ်အမေရိကန်ရဲ့ပြောင်းလဲလာတဲ့မြန်မာဆီဆိုးရနဲ့ဆက်ဆံရေးပုံစံသစ်ကိုဒေါ်ဆန်းစုကြည်ကလည်းသဘောတူလက်ခံပါတယ်မြန်မာဆီဆိုးရနဲ့တိုက်ရိုက်ဆက်ဆံသလိုအတိုက်ခံနေတဲ့လေတိုက်ရိုက်ဆက်ဆံမှုဒေါ်ဆန်းစုကြည်ကထောက်ပြပါတယ်အခုချိန်ထိတော့ပြောင်းလဲလာတဲ့အမေရိကန်ရဲ့မူဝါဒပုံစံသစ်ကိုဆန့်ကျင်ကန့်ကွက်တဲ့အင်အားစုတွေပြည်တွင်းမှာရောပြည်ပမှာပါမရှိသေးပါဘူးမြန်မာဆီဆိုးရကကျင်းပမယ်ဆိုတဲ့2010ရွေးကောက်ပွဲမတိုင်ခင်အခုလိုနိုင်ငံတကာဆက်ဆံရေးပုံစံတချို့အပြောင်းလဲရှိလာတာဟာမြန်မာနိုင်ငံရေးအတွက်ကောင်းမွန်တဲ့လက္ခဏာတွေပဲလို့သုံးသပ်ချက်တွေကတော့ပေါ်ထွက်နေပါတယ်ခင်ဗျာ The Voice of America